Hi, အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုတင်ဆက်မယ့်ဗီဒီယိုလေးကတော့ဒီရှမ်းမြောက်တိုက်ပွဲတွေရဲ့မရီယာမြို့မှာထိုးစစ်ဆင်တဲ့တော်လိုင်းရေးတပ်ဖွဲ့တွေရဲ့စစ်ပွဲအခြေအနေဒီသိကျင်နေဆိုရင်ပေါ့နော်ကျွန်တော်ဒီဘောမတွေရဲ့ဗီဒီယိုလေးကိုကြည့်ကျွန်တော်တို့တော့ပေါက်သွားမှာဖြစ်ပါတယ်နော်အဲ့တော့ဘောမတွေဘယ်လိုမျိုးပြောထားလဲဆိုတော့တစ်ချက်လောက်သားကြည့်လာနော်အားရှိုးမြို့မှာနေတဲ့ခုလက်ရှိကြံနေခဲ့တဲ့ဗီဒီယိုတွေတော့တော့စစ်တပ်ကိုရကြံပြောဆဲနေတာစစ်တပ်ကိုလာရှိုးမြို့ဝပြည်သူတွေစိတ်ထဲမှာတင်မို့ပေါ်တင်ကိုချိတ်ဆဲကိုအကြီးကျယ်ဆဲကိုစစ်တပ်ဖြစ်နေတဲ့ကိစ္စတွေပေါ့နော်မန္တလေးမရီယာစင်ကူးဘက်ဖြစ်နေတဲ့ကိစ္စတွေကိုတော့ကျွန်တော်ပြောနေကြတယ်တော်တော်ဖြစ်နေကြတယ်ပေါ့ဒါပေမဲ့ကျွန်တော်အဲ့ဘက်ကိုအားလုံးသိမစိုက်ပါဘူးကိုယ်နေပြမစိုက်ချင်ပါဘူးကျွန်တော်ကဒီဘက်ကိုလာရှိုးဘက်ကိုစိုက်ပါမယ်လာရှိုးကတိုင်းစစ်ထဏာချုပ်ခြေစိုက်တဲ့နေရာပါလက်ရှိချိန်ထိတက်မတော့ကဘယ်တိုင်းစစ်ထဏာချုပ်မှာတိုက်ရိုက်တိုက်မခံချင်းတိုက်ခံချင်းမရှိသလိုတိမ့်ပိုက်ခံချင်းလည်းမရှိသေးပါဘူးအခုလာရှိုးကတိုက်ရိုက်တိုက်ခံရပါတယ်တိုက်စနာချုပ်ရှိတဲ့ရမခကတိုက်စနာချုပ်ရှိတဲ့လာရှိုးတိုင်းရမခတိုက်စနာချုပ်ရှိတဲ့လာရှိုးမျိုးကိုတိုက်ရိုက်တိုက်ခံရပါတယ်အဲ့တော့ဒါအချင်းချင်းအဖြစ်စစ်တပ်ရဲ့ဂုံတိခါပိုက်ဆိုင်ရာကိုထိပါလာပြီးခေါ်ပါတယ်လွိုင်ကော်တော့တိုက်တယ်ဆိုရင်တော့လွိုင်ကော်မှာတချမ်းပဲတိုက်တာဟိုဘက်ချမ်းတော့မတိုက်ရဘူးအခုရမခကိုတိုက်တယ်ဆိုတာကနည်းနည်းအထိပဲရှိတယ်အဲ့တော့အခုရှော့လိုက်တုံးနေပစ်တဲ့ဖြစ်စဉ်ကတော့ခင်ဗျားတို့သိပြီးသားပါသတင်းတွေမှာပေါ်လို့ရနေပါရှော့လိုက်တုံးနေပစ်တဲ့ကိစ္စကတော့အခုထိဒီနေ့ထိလည်းဖြစ်တယ်ဒီနေ့လည်းရှော့လိုက်တုံးနေပစ်တာမှ yes ဖြစ်တယ်ပြင်းရင်းနဲ့ပြင်းရင်းနဲ့ကိုဘယ်နေရာကြီးကြလဲဆိုတာဒီကိုသတင်းတွေလည်းအများကြီးဖတ်လိမ့်မယ်ကျွန်တော်တွေ့လိမ့်မယ်အဲ့တော်တော်များမှတ်ပါတယ်ဖြိုရိုးတို့နဲ့ပြလို့ကြလို့မြို့ထဲမှာတည်တဲ့စင်းတွေထွက်တယ်အဲ့စင်းတွေတော်များလည်းမှတ်ပါတယ်ပုံနဲ့တော်တော်များမှတ်ပါတယ်ရာရင်တို့မဟုတ်တော့80ရင်တို့တော့မှတ်နေတယ်ပြောရရင်တော့အဲ့မှာအရသားတွေတည်ဆုံးမြင့်တက်နေပြီ10ဦးမနေ့ရက်နဲ့10ဦးကျော်တယ်ဒီနေ့လည်းနောက်ထပ်9ဦးရှိလောက်တည်တယ်ဆိုစုစုပေါင်း14 5 6ဦး19ဦးလောက်ရှိနေပြီပြောရရင်တော့ဒီညလွန်ပြီးရင်20ကျော်လာပြီလို့ထင်တယ်သိဦးမယ်သိကြဦးမယ်ပေါ့ဒါဖြိုရိုးတို့ကြတယ်ဒီနေ့ဆိုသားမိနှစ်ယောက်နေတဲ့ရက်ကအိမ်ထဲကိုကြတယ်သားမိရောဆုံးတည်သွားတယ်အဲ့လိုပေါ့ဒါမျိုးဖြစ်စဉ်အများကြီးပဲဒီနေ့လာရှုမျိုးလည်းကြားရဖြစ်စဉ်နေနော်ဟိုဘယ်နေရာကြားရကြားရတော့စင်းနေမှာဖတ်လို့ရပါတယ်တရင်နေမှာဖတ်ကြည့်တွေ့ပါလိမ့်မယ်ကျွန်တော်အများကြီးခြေဝန်ပြောကြည့်မယ်အဲ့ဒီမှာပြောချင်တာကယူသက်သက်ရှိတယ်အဲ့တော့လာရှုမျိုးကိုနေရာ၄ခုကနေပြီးတော့အဓိကတဲ့ပြီးတိုက်နေလို့ကျွန်တော်တို့အချမ်းမြင်သိရတယ်နေရာ၄ခုနေရာ၄ခုကဘာလဲဆိုတော့ဟောကြီးတယ်လာရှုမျိုးနေရာ၄ခုကနေအဓိကတိုက်တယ်လို့ကျွန်တော်တို့နားလည်ထားတယ်အာဘယ်နေရာတွေကတိုက်လဲဆိုတော့လာရှိုးမျိုးရဲ့ရှေ့တန်းခန့်ခွန့်တက်တင်နဲ့ရှိထားတဲ့ဒီလာရှိုးတီဘောလမ်းဘောကမန်ဆန်ရေကြတက်စခန်းနော်နန့်ပေါတက်စခန်းလာရှိုးမိုင်းရောလမ်းဘောကမိုင်းတင်တက်စခန်းနဲ့လာရှိုးနံမတူလမ်းဘောကညောင်ကုန်းတက်စခန်းအဲ့နေရာ၄ခုကိုတပြိုင်တည်းဆိုသလိုဒီ TNL နဲ့ MDA ပူးပေါင်းဖွဲ့တွေတိုက်နေတာတိုက်နေဖြစ်တယ်အဲ့တော့အဲ့ဒီမှာတက်စခန်းတွေကဘာတွေရှိပါသလဲမေးရင်လာရှိုးမှာကရမခတိုင်းစစ်ထနာချုပ်ကြီးရှိတယ်စစ်ထနာချုပ်ရှိတယ်ရမခတိုင်းစစ်ထနာချုပ်ရှိတယ်တိုက်ရင်က10ရင်းရှိတယ်နောက်အမှတ်တစ်စစ်စင်ရေးကိုကဲမှုဌာနချုပ်စက္ကခလက်အောက်ခံတိုက်ရင်10ရင်းရှိတယ်ခုနစက္ကခ16လက်အောက်ခံတိုက်ရင်4ရင်းရှင်းပြအဲ့မှာတိုက်ရင်ညားပြားရှိတယ်လာရှုအားလုံးပေါင်းရင်လူထောင်နဲ့ချီရှိတယ်ထောင်တော့တထောင်မဟုတ်ဘူးတော့တထောင်3000ရှိတယ်စသားတွေအဲ့လောက်ရှိတဲ့အင်အားကိုလာတိုက်ဖို့ဆိုရင်ကျွန်တော်တို့သိရသလောက်အဲ့လောက်ရှိတဲ့အင်အားကိုလာတိုက်ဖို့ဆိုရင်တစ်ဖက်ကလာတိုက်တဲ့အင်အားကပေါင်းနဲ့ချီလာတိုက်မှာရလာရှုမှာလူထောင်ပဲရှိတယ်စသားထောင်ပဲရှိတယ်ဆိုရင်ဟိုဘက်ကစသား1000နဲ့တိုက်မှာရနော်အဲ့လိုတိုက်မှာရအဲ့တော့ပြောရရင်တော့အဲ့လိုများတဲ့ပုံမှန်တိုက်မှာရမှာအဲ့တော့လာရှိုးမျိုးကအကျယ်ကြီးရယ်ဘယ်လိုဝင်တိုက်မလဲတော့မသိဘူးအဲ့တော့အခုရမခါကြီးကအချခံမလားဆိုတော့မိကုန်းကတော့ကိုယ့်အကူနာဆကတာဝန်ဖြစ်ရတော့မှာနော်ကိုယ့်ကိစ္စဖြစ်သွားပြီကျွန်တော်ကိစ္စမဟုတ်တော့ဘူးပပလည်းကတော့သူ့ကိုပပလည်းလေးမျက်နေရာလေးကိုကနေပြီးတိုက်နေတယ်ဥမာကျွန်တော်တို့နားလည်လွယ်အောင်ပြောရရင် Google မှာကြောက်တော့ကြည့်ရင်နာမွန်တို့ဒီဘာလဲဆမ်ပွန်တို့အဲ့ဆကျွန်တော်မခေါ်တော့ဘူးပြန်ရှမ်းလို့နေရာလေးခုရှိတယ်အဲ့ point လေးခုကနေခုနနေရာရွတ်တဲ့လေးခုကနေရိုက်တိုက်နေဒီကအဲ့တော့အဓိကကအဲ့လိုတိုက်ပြီးတော့ရှော့လိုက်တုံးလေးနဲ့ပြစ်တယ်မျိုးတွေကိုတဲကြီးပြစ်တယ်မျိုးတွေတဲကြီးပြစ်တယ်တောင်ကုန်းပေါ်နေရာနဲ့တောက်ချောက်တဲပြစ်တယ်တောက်ချောက်တဲပြစ်တောင်ကုန်းပေါ်လမ်းသွေးလေးတွေပြစ်တောက်ချောက်ပြစ်တယ်ပြစ်တော့မျိုးတွေကရက်ကွက်အိတ်တွေချတိုင်းစစ်နာချုပ်တွေကိုမချဘဲနဲ့ရက်ကွက်အိတ်တွေချတယ်ဒါတောင်ကဒီနေ့သတင်းတစ်ခုကိုဖွားကြသေးတယ်အာလာရှိုးတွေကလည်းတိုင်းစစ်နာချုပ်ဒူတိုင်းမှုရဲ့အိမ်ကိုချတယ်ဒူတိုင်းမှုတယောက်ဒူတိုင်းမှုနဲ့ထိခဲ့တဲ့အရှိမှုဖြစ်သွားတယ်တဲ့တော့တိုင်းမှုနဲ့ဒူတိုင်းမှုရဲ့တက်မလို့အကြီးငယ်ပိုင်းတွေမိသားစုတွေကနေပြည်တော်ပြေးပြီလို့စသဖြင့်ပေါ့ဗျာဝါရဖြန့်ချီအားနဲ့အုံနေချင်းနဲ့ချတယ်ကျွန်တော်သိရတော့လာရှိုးမျိုးမှာအခုချိန်အေးစစ်စစ်ပဲတိုင်းမှုရောဒူတိုင်းမှုအကုန်လုံးရှိတယ်နောက်တစ်ခုကဘာဖြစ်လဲဆိုတော့ဒူတိုင်းမှုနေတဲ့ရက်ကွက်နဲ့ကြားသွားတဲ့ရက်ကွက်နဲ့တခြားစီပဲတခြားစီပဲရက်ကွက်ချင်းမတူအဲ့လိုပဲကျွန်တော်ပြောချင်ရက်ကွက်ချင်းမတူပဲနဲ့ကိုဒူတိုင်းမှုရှိတဲ့အိမ်ကြပါလေရေပြောတာအဲ့လိုဖြစ်နေတယ်ဒူတိုင်းမှုရက်ကွက်တဲ့အိမ်မှာနေမလားကြာနည်းနည်းလေးတော့နည်းနည်းလေးတော့တင်းကဖွားတဲ့ခါမှာပေါက်တဲ့ကိဖွားတာများသွားပြီအဲ့လိုဖြစ်နေဆိုတော့အကြီးကျယ်ရောဟိုဖွားတော့ဝါရဖြန့်ချီကြီးကျယ်လို့တယ်သူတို့ကဘာလဲဆိုတော့လူမှုကွန်ရက်ပေါ်နေဝါရဖြန့်ချီမလုပ်တယ်ဒီလူတွေကိုသူတို့ตาซี้อะไรปုံมันไม่รู้ดําตักก็တော့တောက်ๆထုတ်တယ်တက်ကဘလောက်ဝပဲလဲဆိုဒီမနဲ့အစောကြီးပေါ့ညတကောင်ကြောင်မနဲ့အစောကြီးပေါ့တိမ့်ဒီမှာရှိတဲ့ MNDA စခန်းချနေတဲ့ရဲစခန်းကိုသွားထုတ်လိုက်တယ်ရဲစခန်းနဲ့ဘေးနားအိမ်အကုန်လုံးထုတ်လိုက်တယ်ကုန်ပြီထုတ်လိုက်တယ်ထုတ်လိုက်တော့အဲ့မှာတော်တော်လေးဒီကောင်လေးအတုံးဆုံးထိလိမ့်မယ်ထင်တယ်
တက်ကသွားထုတယ်တက်ကညပဲဆိုရရင်တော့လေးရင်တော့ပြစ်တာကြီးလုပ်တယ်လို့ကြားတယ်အဲ့တော့နောက်ကျောင်းနောက်ပိုင်းစခန်းတွေကိုတော့တဲပြီးပိုက်မဲ့သဘောလုံးမလားတော့မသိတက်ကဘလို့လာမလို့တော့ကျွန်တော်မသိတက်ကပြွားတော့ကျွန်တော်မသိဘလို့ခင်းမလို့တော့ကျွန်တော်မသိဒါပေမဲ့ဒီခင်းချင်းတွေအားလုံးကနောက်ဆက်တွဲရတော့ပွဲရတော့မပြီးဘူးတိုက်ပွဲရနောက်ထပ်14 5ရကြာတဲ့အထိကျွန်တော်ဒီကိစ္စတွေကဆက်ပြောနေအောင်မလို့ယူဆတယ်နော်နောက်တော့14ရက်ကြာရဲ့ခါကျရင်တော့ခုနလူတွေအခုရှိမှဂျိုကြွနေလူတွေဘာပြောမလဲဆိုတာစောင့်ကြည့်ကြတာပေါ့နော်နောက်14ရက်ကြာရင်သူဂျိုကြွနေတယ်ဘာဆက်ဖြစ်မလဲကြည့်ရတာအခုကစစ်ပွဲအခြေအနေမှာအတွင်းမှာကျွန်တော်ဘာမှမှတ်ချက်အများကြီးမပေးချင်ဘူးစစ်ပွဲကတော့ကြီးကြီးဖြစ်နေတယ်လူတွေလည်းတည်တယ်အရသာတွေတည်တယ်မျိုးရဲလူတွေထွက်လို့မရဘူးပိတ်မိနေတယ်ဘဲမှထွက်လို့မရဘူးပိတ်မိနေတယ်အဲဒီနေ့မနေ့စောကြီးဆိုရင်ထွက်လို့ရတယ်လမ်းကြောင်းလေးပွင့်နေတာပွင့်နေနေပြီးတိုက်ပွဲမဖြစ်ဖို့အစောကြီးပွက်ထားပြီးစောပိုင်းနေဆိုရင်တိုက်ပွဲမဖြစ်လို့ချင်းထားပြီးကားတွေထွက်ပြီးပြီးတော့အဲ့မှာဆင့်အင်ဒရာဘက်ကိုရောင်းထွက်ပြေးကြတယ်လူကြားတယ်ပြင်းနေတော့ဆုံးမအိနာနေထွက်ပြီးတော့ထွက်လာတယ်လို့ကြားတယ်ဒါပေမဲ့တချို့တွေပဲရတယ်တချို့တွေကမျိုးတွေမှာပိတ်မိနေတုံးပဲတော်တော်များများပိတ်မိနေတုံးပဲလို့ကြားပါတယ်เนาะအဲ့တော့ပြည်သူတွေကတော့နည်းနည်းလေးတော်ဒေါသထွက်နေပြီလာရှိုးမြို့မှာနေတယ်ကိုလက်ရှိကြံနေခဲ့တဲ့ပြည်သူတွေကဒေါသထွက်နေပြီစစ်တပ်ကိုရကြံမချောဆဲနေပြီစစ်တပ်ကိုလာရှိုးမြို့ဟာပြည်သူတွေစိတ်ထဲမှာရောက်တင်မဟုတ်ဘူးပေါ်တင်ကိုကြိတ်ဆဲကိုအကြီးကျယ်ဆဲကုန်ပြီစစ်တပ်ကိုဩစစ်တပ်ကိုဆဲကုန်ပြီစစ်တပ်ကိုဆဲကုန်ပြီဆိုလို့ခင်ဗျားတို့ဝမ်းမသာနဲ့သူတို့ဆဲတာဘာလဲဆိုတော့သူတို့ဆဲတာဘာလို့စစ်တပ်ကဘာဖြစ်လို့ဒီကောင်တွေကိုမျိုးမထုတ်တာလဲဘလို့လို့မချရလဲခြာတယ်မှာဒီကောင်တွေစစ်တပ်ကိုခြာနေခြင်းလို့ကိုဆဲတာခြာနေခြင်းလို့ဆဲစစ်တပ်ကပြန်ပြီးတော့တီးလိုက်လို့ရရမချောင်းတီးပလိုက်တာမျိုး MDA တန်တွေရတဲ့ပြောင်းစုပြတ်တောင်းတီးပလိုက်ပြီးတော့တီးပလိုက်စေခြင်းလို့ကိုဆဲတာမျိုးကန်နေဆဲတာအဲ့လိုဆဲတာပြီးတော့ဟိုဘက်ကအဲ့ဒီ MDA နဲ့တပုံအဖွဲ့တွေမျိုးလာတိုက်တဲ့ကိစ္စနဲ့ပတ်သက်လို့ရှင်မျိုးကန်ပြည်သူတွေကမိန်းကလေးတွေတောင်မှပဲ Facebook တက်ပြီးဆဲကုန်ပြီဘလို့ဆဲလဲအဲ့ဒီဘက်ကတပုံတွေကိုဆဲပြီနောက်ကတပုံတွေကိုအားပေးပြီးတော့ဟာမျိုးတမျိုးရအောင်မေကွာအားပေးတာအားတမျိုးမျိုးရအောင်မေကွာဗျာအားပေးတဲ့လူတွေကဆဲတာမင်းတို့မျိုးလာမှာမင်းတို့တည်ဆန်းမင်းတို့မျိုးကြောင်မင်းတို့အဲ့လိုဝက်လေပါစီဆဲတာအဲ့လိုဆဲတာဘာဖြစ်လာလဲဆိုတော့တင်းလာပြီလေသူတို့မျိုးလာထိတဲ့ခါတော့ဘယ်ခံနိုင်တော့မလဲအခုလာရှိုးမျိုးကမျိုးကန်တော်တော်များရဲ့စကားစံတစ်ခုထပ်ထွက်လာတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တိချမေးတယ်စုံစမ်းတယ်နေရာပေါင်းတောင်ပေါင်းရက်ွက်ပေါင်းစုံစုံစမ်းကြည့်တယ်ဘာပြောလဲဆိုတော့ဘာပြောဆိုတော့တန်ထွက်တယ်အဲ့ရက်ွက်တော်များရဲ့ထွက်လာအတန်တူညီတာထွက်လာတာ MND ရတဲ့မြို့ပြင်မှာရှိတာလူ9000တောင်မရှိပါဘူးလေကျွန်တော်တို့လာရှိုးမြို့မှာယောက်ျားလေးကြီးပဲ9000တောင်မကရှိသေးတယ်ကျွန်တော်တို့ ਨੇ ဒီစစ်တပ် ਨੇ ပေါင်းချာရင်ဒီကောင်တွေဘာလို့မျိုးပြောမလဲကဲဆိုတော့ဘာလဲဆိုတော့စော်ကျင်နေပြီမြို့ကန်တွေကပါစော်ကျင်နေပြီဒါပေမဲ့ပြဿနာသူတို့မှာလက်ထက်မှာဘာမှမရှိဘူးဟိုရှော့ရဲတို့တွေပြင်နေသူတို့ငြိမ်းချမ်းနေတာပဲသူတို့ခေါဖို့ပေါ်နေဘယ်တော့ငါတို့အိမ်ဒီနေ့တော့သူများအိမ်ကြတယ်မနေ့ကငါအိမ်ရောက်လာမှဆိုကန်စမ်းမဲ့ဖောက်လို့ဖြစ်နေတာအဲ့လိုဖြစ်နေတော့သူတို့ကတင်းလာပြီတင်းလာတော့စော်ကျင်နေပြီပြဿနာသူတို့ဘာနဲ့စော်လို့မသိဘူးစော်ရလက်ပဲရှိအဲ့လိုဖြစ်နေတယ်ဘာမှမရှိဘူးကြည့်တဲ့ပစ္စည်းခွတ်ချွတ်ပြေအောင်မရှိဘူးဘာမှမရှိဘူးအဲ့လိုဖြစ်နေတော့မြို့ကန်တွေကတင်းနေတယ်တင်းနေပြီတက်ကိုလည်းမလောက်ရအောင်လားဆိုတက်ကိုလည်းစိတ်ဆိုးနေပြီဒေါ်လာထွက်နေပြီအဲ့တော့တက်ကလုံးစရာတစ်ခုပဲကျွန်တော်အဲ့မြို့ကန်တွေအကုန်လုံးတက်ကတရားဝင်ကြီးညာတော့မြို့ကန်တွေကြီးညာမယ်ပြီးအဲ့ဒီနားပတ်လေရမြို့တွေအကုန်လုံးကိုတရားဝင်လေးနဲ့ပြန်ပြီးတော့စာကျဲချပြီးတော့စာကတော့ဘာကြီးရမလဲဆိုတော့ခဏကကိုယ့်ကိုသိပါတယ်ကျွန်တော်ဘာမှမပြောစရာမလိုကိုယ့်ကိုသိတယ်ဒါကျွန်တော်လမ်းမညုံစာရေးပြီးတော့စာကျဲချပြီးတော့မှမြို့ကန်တွေနဲ့ပေါင်းပြီးတော့တခုခုမြို့ကန်နေအင်အားကိုပေါင်းပြီးတော့တက်နဲ့ပြည်သူရဲ့လက်တွဲကူမှုနဲ့တပုံတွေကိုတိုက်ထုတ်လိုက်တယ်ဆိုတော့တည်င်းမျိုးရအောင်ဖန်ပြီးပါစူးစားပါလုတ်ပြပါတက်နဲ့ပြည်သူလက်တွဲကူပြီးတော့တပုံတွေကိုနှိမ်နှင်းပလိုက်တယ်ဆိုတော့ဟာမျိုးကိုပုံဖော်မျိုးကိုရအောင်လုပ်ပါမြို့ကန်နေတော့အတန်ပါလာပြီမြို့ကန်နေတွက်နေပြီအဲ့ဒါကိုတက်မတော်နေနဲ့တက်နဲ့ပြည်သူလက်တွဲကူတဲ့ပုံစံမဖြစ်ဖြစ်အောင်လုပ်မှာပဲတက်ရမယ်တက်ကြီးပဲတိုက်နေရင်ဒီလာရှုပ်မျိုးကမရဘူးဒီလိုပဲလုံးမပါနေပါခြာလည်းပဲရိုက်နေပါအဲပြည်သူပါလာရင်တော့အဲ့ဒီတပုံတွေပြေးကိုပြေးရတယ်တော့တက်နေတဲ့သဘုံလေးကိုပြေးဖို့အတွက်ပြည်သူအင်အားကိုတုံးဖို့လိုပြီလို့ပဲကျွန်တော်တိုက်တွန်းခြင်းနဲ့အဲ့ဒါတော့ကျွန်တော်ဒီလောက်ပဲလှည့်ပြောမယ်ကျန်တာတော့ခင်ဗျားတို့တက်မတော်လူတွေလည်းဒီ information တွေကိုခင်ဗျားတို့လည်းရပါလိမ့်မယ်ခင်ဗျားတို့စဉ်းစားတဲ့ဟာမှာပြတ်သားတာစဉ်းစားပြီးရဲဝံလုပ်ပါဟိုမျိုးရံတော်များတက်ရဲ့လှုပ်ရှားမှုအားမရဘူးဆိုတဲ့သတင်းนี่ကျွန်တော်အကြီးကျယ်ရနေပြီအဲ့တော့အခုကတော့တက်မတော်အနေနဲ့တော့တခုလောက်ကြပါမျိုးကန်တွေကတော့သူတို့မျိုးထိတာလုံးဝလက်မခံဘူးတီးမခံနိုင်တော့ဘူးဖြစ်နေပြီလို့ကြားပါတယ်အဲ့တော့တက်မတော်အနေနဲ့ကြီးညာချက်တစ်ခုထုတ်ပါမျိုးကန်တွေနဲ့ဘလို့ပူပေါင်းပြီးတော့တပုံတွေကိုနှိမ်နေရမလဲတက်တဲ့ပြည်သူလက်တွဲမြို့ကန်ပြည်သူလက်တွဲကူပြီးတော့တပွဲစာတိုက်ပြလိုက်ပါကြံတဲ့နိုင်ငံမှာတိတိမှရှိတဲ့မြို့တွေအားလုံးကပြည်သူတွေကလည်းခင်ဗျားတို့နောက်မှာမမမရက်လာပါလိမ့်မယ်အဲ့ဒါကိုတက်မတော်နေနဲ့မမေ့ဖို့လေတက်မတော်တို့အတီးပေးခြင်းတယ်ဝေးလာနော်အင်အား150-150လောက်ဟိုကသူ့ဘာသူတောင်းနေတယ်စားနေတယ် PDF ကဘာမှမလုပ်ဘူးနော်ဘာမှမလုပ်ဘူးပြောရင်လူမှုရေးရအဲ့ယူဟာမှုလည်းမမြင်ဘူးကျွန်တော်တို့ကဘယ်လိုလုပ်မြင်ဘူးမအောင်လို့ဗျာတိလည်းမသိဘူးကျွန်တော်တို့ကတက်မတော်ကိုချစ်လို့ဟုတ်ကိုရေဟိုတက်မတော်ပေါ့နော်ဘာပဲပြောပြောခံရမှာစိုးလို့เนาะဟိုတိုင်းမူကစပြီးတော့ဗျာရဲဘော်စစ်တီအစုံเนาะအဲ့လိုမျိုးဒုက္ခရောက်မှာစိုးလို့ဗျာရှင်းရှင်းပြောလို့ရှိရင်အဲ့ဒါတွေကိုကျွန်တော်တို့ပြောခဲ့တယ်เนาะအဲ့ဒါကိုဗျာဟိုဒ
Di bulan ni tahun biasa weh ni lekang biasa, hubah di bawah biasa, no? Enak biasa, dia ngaji lawa ni sah tahun ni lawa, bapa malu weh ni, ni kerja bono, ni kerja cuci gak kulo, sabi ay jenah daru sui biru bono. Nada kuwa musuma ayang, ayang u, cotai dong telung jari, no? Telung jari, dia uti de, no? Aitren dia uti de, telung jari, dia uti de bono, era. Nau itu nampang, no nampang, nampang mah jono mana dia orang hari, no, hari time buat le, nampang time bapa di, ye Yamaha time buat ye, no orang bojo nai ubi, no bojo nai ubi aku kasar dah mukjeh doa lah, no, aku jauh lah le time buat le, hari lalu ni le jono le mesti you, no, aja kah, time lo kau uji jo bawa ni, abah tujuh usoh we no, oh no, di nasa kah soya tu kau ni dia lomo time itu tawon siapa pukul ni macam ni, no, oh. Di laut ini jenol terhe pere di terhe ni macam kene ya, no? Aima tanah yang aru baru jenol balat boleh suruh. Aita tanah yang aru ye ni aku kan ni ni dah aru. Pilih lagi apa yang aru dorolew no? Yuce mah aru. Aku lor belum jenil aru. Aita tanah yang aru ni biro mah drone ni dahsyat tanah ni. No drone ni aina bawa mah drone ni, no? Aini macam kene ya, aina bawa ni kodi ni, tama yang gelau gue pilih. Ni amal, lani, pilih ni, banyak tu le, no, awal je ada lomba lomba time awal ada lomba lomba dalam, no, tadi kagak lah jenol di naro, yang mana sih mula insiran najis macam bio bob ya, jangan ni apa jenis lupa ni, lalu ni naro jenol lembut itu, no, hari, nampak mana ni orangnya orang drone ni, drone mau mula tu ada ni le, no, amas biguri si guri down le, bahama malu bebu sura, eh, dah jenis ni aku cari ni aja, no, era dah, lagi Mereka ni lambi nama pengusaha itu ni, no pengusaha itu ni, jenar uga, DJ mac jenar uga time you ijan si jenar tamaroh i, no tamaroh tiga sura, pelu tamaroh mius sura, asyik lambi uga jenar uga, bidul dulu uga cahaya si jenar, jenar tepaga jenar uga berubah taikai, jenar bahama mepihu, no bahama mepihu, dulu biasa yang biasa dulu uga, di mema bila mana dia lembu, mema ni ngan ulah ciri kau ni bahu, dulu time you pihu, ubo no. Di amuba dah dah dana usaha bu, di tempat orang itu found bu, lawan ni le, tapi kan, no, muiya macam apa je, awal dah nasi dia sih dia keli kuar itu, cenderung apa, kau ni ni macam tu, no, cenderung biar dia biar dia, cenderung biar apa, no, le, nara siapa ni dia, aku cenderung di om garu banyak, ay nari mal, lejeng boleh luetau yang jama le, boleh kah ni, no, ini biasa, ayo nampangu, amianzo. Biku segu lain biku ni pebo, no? Yang mana time itu, jangan dia ni belum ada tahu sahaja macam ni, no? Ada nampak macam lagi type pebo ni le sedih, mewin sedih dia asa, jangan lu pungsa lah apa, no? Pungsa lah lu jangan apa biola jenis ni, ada jauh di time, bono type pebo jangan lu apa biola jangan lu ia dah tama tuh orang mati de, di lajum yo nauta jenis sesi senai, temeru wa. No, ini ane dosis seme surau, jenol ruah yongji dara, no, yongji dara, jenol ruah yongji dara itu he ya, pilih pilih me pon, no, pilih me, tapi me, ataga lama, awan ebi lama, no, ngayaru ngania ngap, biu ma solo sura pungsan mule, ataga mati biar me ne, cehilu ni no, awaluri, pesa ya me, kaya me, no, ada jenol aku orang ya, temu aku kau uzi jo ume online, apa, kau jo ume online, apa, tujo uzo wenjo. Jadi bahasa itu, no, jadi abah tujuh usus ini bermaya yang ni le soal le jadi tiri, no, tapi memegang ni terhe ni, pau ni dah lama tiri. Hello, balai insakan marga lolo deh, ini raya mukha masih deh, no, balai insora ini raya mukha masih deh, lepas balai ini mah udah no lulus sih deh, lolo deh abai kandar deh, no, lepas abai kandar deh, hello abai kandar deh, balai ini ah udah no akuh deh, belu kerat deh, turu deh, di bawah pihak yang belu lobi mana. Kalau sih bego mian ni, di mana uzen ya ni dah ni orang ni nasi bima dia hari ni, no, orang ni sudah bima mian ni macam tinggal, no, mondo ni mah, kalau uzen le uzen nale deh, tak ini bego, no. Di balai ini apa mah, ini lah dua sih deh, ini lah sih deh dua jang. Di balai ini hari lama, balai ini hari lama, ini lah kan, lolo deh biria di sumu dua bi, ini lah biria di sumu dua bi sih deh dua jang, ini lah apa mah, miao deh ngah dua le sih deh. Ayi, miao tengah aga le PDA di sumur hari PDA di miao miao dah sih deh, no? Hello, down tengah ni Malaysia. Hello, di miao tengah begini down tengah ulam tu le terahup cajuah me.
เออหลอๆเสร็จปัดเลยเองมาก็อุเซนโนดีตํารวจราเมียเนี่ยเยเมียเนี่ยปัดตะสาปิตุเสียเมียก็ปัดเป็ดเลยไว้ขันท่าเลยเออแล้วแล้วสิอันนี้ถ้าก็ยินดาโหแล้วบ่มาไม่หลุดได้กูจี้กองโนไม่จี้กองโนมั้ยยินดาโหแล้วบ่มาไม่หลุดยินดาก็เยสกั่นก็มะเนี่ยลงๆป่าบ่าพี่ผิดแต่ด้วยจังเนาะเออแล้วเหมี่ยวตะงามมาแล้วปีดีเอ็งอ่ะเหมี่ยวๆกว่าสิได้เหมี่ยวๆกว่าเหมี่ยวๆกว่าสิได้อกลงปิตุสุรากก็ไม่สิหรอกมะเนี่ยยินดาโหได
ยังไงบอกว่าเนี่ยยศข้างหลังลงยังสี่เลยแล้วก็ยศข้างหลังตัวนี้คู่กันเนี่ยไอ้มาตอนวันจันทร์ป้าตาสาเลยเย่เด็กขมยารุตัวเลยเจ้าก็ขมยารุตาลีซาเลยทีเราไม่เทียนเนี่ยขมยารุถั่วลาละเนาะถั่วยาวถั่วลาเลยเนี่ยแต่ดิวลีซาเลยแล้วเนี่ยกรรมสารขมยารุกูจะนั่งกูบอกเลยสวยเลยเราลีซาเลยขมยารุไม่ลีซาไว้กูเจ้าก็ไม่เนี่ยปัจจุบันไม่ลีซาเลยปกุโรลีซาเลยเนาะไอ้ยังกูเดี๋ยวว่าลูกเชียบเนี่ยนายเอ๋อป้าตาสายอดาชิจูอามาเว้ยบางครั้งเราตัวเชียร์เนี่ยมันเนี่ยช่องไหนกันเนี่ยเดี๋ยวดูขันได้เดี๋ยวนายเรามาดูสังขารเดี๋ยวนายเราอันนายเรามาสังขารคู่กันมองเนี่ยเชียร์ดูชาเลยดาวเนี่ยบาลาเลยเนี่ยเราไม่รู้เปล่าแต่มันก็ดีบิดูเอ้ยแบบเลยมาเอ็นเนี่ยบิดูดีไม่ใช่หรอกแบบรู้ว่าพี่บิดูดีจะเรียนอะไรบิดูไอ้เชียร์เนี่ยเอาเส้นมันเนี่ยบิดูว่าแบบเรามาไม่เนี่ยหรอกพี่เนาะบิดูไอ้เชียร์เ
ไม่ใช่หรอกไม่ใช่หรอกไม่ใช่หรอกอุจจาระตัวเจ้าไอ้เนี่ยอุจจาระจูบีมาแต่เรียนไปเลยอารมณ์อะไรแต่เรียนไปเลยสักครั้งอ่ะไอ้มาสักครั้งมาโดนอะไรนะตัวจะโกนแต่เรียนไปเลยทาวินเนี่ยที่เอาสามเชื่อมงานอยู่ที่เอาสามจะไปลงนี่จ้าลูกจะเลยไม่เจอดาวกูเปล่าเนาะแต่ใครเลี้ยงเจ้าดาวเปล่าอะไรแบบอันนี้ใช่เลยอันนี้ใช่เลยเปล่ามาไปเปล่าเนาะมาไปดูตัวที่เจ้าเนี่ยมันเลือกทาร์ดอุจจาระเปล่ามาไปคือเอาไปเลี้ยงสิอันน
ှိတယ်เนาะရင်နာရဲ့မြောက်ဖက်မှာကရင်နာရဲ့မြောက်ဖက်မှာကမြောက်တန်ငါမြောက်တန်ငါပေါ့ဗျာเนาะမြောက်တန်ငါရှိမယ်မြောက်တန်ငါနဲ့တောင်တန်ငါပေါ့ဗျာတောင်တန်ငါဖြတ်မယ်ဆိုလို့ရှိရင်ဒီရင်နာဘက်ကပတ်ပတ်ပတ်လဲအင်းကနေလူကတွားမယ်ဆိုလို့ရှိရင်ဒီဘက်ကမလာဟိုဘက်ကတွားမယ်ဆိုလဲစကြင်ရောအဲ့ဒီမှာလဲ PDF ကပတ်ပတ်လဲဝိုက်ထားတယ်เนาะရင်နာမှာလဲ PDF ရှိတယ်မြောက်တန်ငါမှာလဲ PDF ရှိတယ်အဲ့ဒီမြောက်တန်ငါကနေဒီတောင်တန်ငါကိုလာမယ်ဆိုရင်တရားချနေတယ်တရားကဒီမှာမရေရเนาะအဲ့တော့ကိုလူတွေရှိတဲ့နယ်ကမရေရရှိမယ်တောင်တန်ငါရှိမယ်အဲ့တော့ဒီနှစ်ခုပဲရှိတော့တဲ့အနေအထားကိုလက်ရှိပတ်လည်အင်းဟာလူတွေအေးစိစိရင်းရင်းကြမ်းကြမ်းနဲ့ခုခံနိုင်မှုဆိုလို့ရှိရင်စစ်ကူကောင်းကောင်းပေးနိုင်မှသာလျင်ဒါပတ်လည်အင်းဟာရှိတဲ့အင်းဟာအဆင်ပြေမှာအဲ့လိုမှမဟုတ်ဘူးဆိုရင်တော့ဆုံးရှုံးမှုပဲဒါများတယ်ဥစဉ်ကပုံပုံလင်းလင်းပဲပြောရမှာပဲเนาะခင်ဗျားတို့ပြန်ပြီးမှနောက်ထောင်မှာပတ်လည်အင်းပတ်လည်အင်းရင်းနာမြောက်ဖက်မှာရှိတယ်ရင်းနာကမြောက်ဖက်ဒီပတ်လည်အင်းဒီရင်းနာရဲ့မြောက်ဖက်မြောက်တန်ငါပေါ့ဗျာနော်မြောက်တန်ငါကလည်း PDF တွေစုမှုထားတယ်အဲ့မြောက်တန်ငါကနေတရားကိုဖြတ်ကျော်ရင်တောင်တန်ငါအဲ့မှာတောင်တန်ငါမှာဥစဉ်တို့လူတွေရှိသေးတယ်ဒါပေမဲ့ရှိသေးတယ်ဆိုပေမဲ့ခုရင်းနာကြောင့်သူတို့တွေက PDF အင်းအားမြောင်များစွာနဲ့မြောင်များစွာနဲ့အလုံးရင်းနဲ့လာနေပြီလုံးရင်းနဲ့လာနေပြီဒါထိရောက်စွာလှုပ်ထားမလှုပ်ထားတော့ဒါတောင်ဝင်ဥစဉ်တို့မပြောတတ်ဘူးပေါ့ဗျာနော်ဥစဉ်တို့တင်ပြရမှာတော့တောင်တန်ငါနဲ့မရေရာလောက်မှလည်း PDF ဆိုတော့ရှိနေကြတာပဲအဲ့တော့မလုပ်မလဲဆိုတော့ပဲဥစဉ်တို့ကစဉ်းစားရမှာပဲเนาะဥစဉ်ပြောခဲ့တဲ့စကားပဲရင်းနာမှာပြည်သူမရှိတော့ဘူးရင်းနာဂိတ်ကိုဖြတ်ကျော်လို့လည်းမရတော့ဘူးဘာဖြစ်လို့ PDF ကဂိတ်ကမှဖိုးမိုးသွားပြီ PDF ကဂိတ်မှနေသွားပြီ PDF တရားနေပလောင်နေပေါ့ဗျာဂိတ်မှနေသွားရဲ့အထီးတွေရောအမတွေရောပေါ့เนาะအဲ့တော့ရင်းနာမြောက်ဘက်မှာကျတော့မြောက်တန်ငါရင်းနာရဲ့မြောက်တန်ငါရွာမှာကလည်း PDF မြောက်များစွာကနေရာယူထားတယ်နေရာယူထားတယ်နော်နေရာယူထားတဲ့အတွက်ကြောင့်တရားလေးကိုဖြတ်ကျော်ဖို့အတွက်အဲ့တော့အဓိကလိုချင်တာကပက်လက်အင်းကိုဘယ်လိုချိန်မီတည်းရဲ့ပက်လက်အင်းကိုဘယ်လိုကယ်မလဲပက်လက်အင်းကိုဘယ်သူကဘယ်လိုလှုပ်ပေးမလဲပက်လက်အင်းမှာရှိတဲ့ပတ္တဇာတွေစစ်သားတွေရဲတွေအဲ့ဒီလူတွေကိုကျုပ်တို့အားတဲ့တရားရှိအောင်ဘယ်နေရာအနေဖြတ်တိုက်ပေးမလဲဘယ်နေရာအနေဖြတ်တိုက်ချမလဲဒါမှမဟုတ်လို့ရှင်ကောင်းကင်အနေနဲ့ချမလားလေဘော်ကအနေနဲ့ချမလားဒါလေးကိုလည်းဥစဉ်တို့တင်ပြခြင်းပါလေဗျာနော်အများဆုံးလေးဒါလေးဥစဉ်တော့တင်ပြခြင်းဖြစ်ပါတယ်ဗျာเนาะတခါတလေကြအောက်ကလူကြီးတွေကိုမတင်ပြဘူးအမှန်ခင်ဗျားတို့ဒီလိုမြေပုံဆွဲရမယ်ဒီလိုစစ်နေရာမှာမြေပုံဆွဲရမယ်ဒီပထမ်းနေပိရိတ်တွေလဲဗျူဟာမူကြီးထိုင်ပြီးရွတ်မနေနဲ့ပထမ်းနေပိရိတ်တွေရွတ်တာလဲရွတ်တာပေါ့ဗျာเนาะရွတ်ပြီးမှဟိုဒါနည်းနည်းလေးညီကုန်းချုံနေပြောမှာဗျာเนาะဟိုတုန်းကရွာတွေရမှာအများနဲ့ဘွားတော်ကြီးရဲ့မေတ္တာပို့တယ်
Ramakrika guru lewa jauh wara. Ramakrika guru lewa jauh. Ayam objek apa ya? Ah, oji diwaroi ya no. Mendaari pulai dah. Mungkin mac. Kini dia sekarang pun ada mendaari pulai. Tapi aku baru itu aku. Lihat dia kau ni deh, hala. Kalau biar deh, oji ya. Kumpul deh, ayam baru ya. Mendaari pulai piar deh. Mendaari biar orang kita pulai. Tapi ni, dia walau berdua ni macam dia piar deh, hala. Tua juta juta tu, ada apa bau, hala. Juta juta ada apa bau, ada lihat apa mah. Kalau petani ni kau nari bawa lah, bawa lah bobi ya. Jauh jua, lekang-kang cahai mah, kang-kang tiba nai mah. Tiba dekah malah tengah lucu, lekang-kang jangan muni aje, muni mah lebih nai mah. Kuzin tu dah dia,